နွားတွေကိုလှေနဲ့သယ်ဆောင်ကာပင်လယ်ထဲကိုလွှတ်ချတဲ့အလေးအထကိုပထမဆုံးကြားဖူးသူတိုင်းအတွက်အံ့အားသင့်စရာဖြစ်နိုင်ပါတယ်။ဒါကအချို့သောကမ်းရိုးတန်းဒေသများနှင့်ကျွန်းများတွင်နှစ်ပေါင်းများစွာကတည်းကကျင့်သုံးလာခဲ့တဲ့ထူးခြားပြီးထိရောက်သောနည်းလမ်းတစ်ခုဖြစ်ပါတယ်။ကမ္ဘာအနှံ့အပြားရှိကမ်းရိုးတန်းဒေသများနှင့်ကျွန်းများတွင်စိတ်ကမ်းများမရှိတာကများပါတယ်။ဒါအပြင်ကုန်းလမ်းခရီးသည်ကြမ်းတမ်းပြီးသွာလာရခက်ခဲသောလမ်းများကြောင့်နွားများကဲ့သို့တိရစ္ဆာန်ကြီးများကိုတည်ယူရန်မလွယ်ကူပေ။နွားများကိုကုန်းလမ်းမှတည်ယူပို့ဆောင်ခြင်းသည်ကြီးမားသောယာဉ်များလမ်းများပြုပြင်ထိန်းသိမ်းမှုနှင့်ကုန်ကျစရိတ်များလိုအပ်ပါတယ်။ရေမှတဆင့်တည်ယူပို့ဆောင်ပြီးရေထဲသို့လွှတ်ချခြင်းသည်ဒီကုန်ကျစရိတ်များကိုများစွာလျှော့ချပေးနိုင်ပါတယ်။တိရစ္ဆာန်များ၏သဘာဝအရည်ချင်းများမှာလူအများစုမသိနိုင်သောအချက်မှာနွားတွေကအမှန်တကယ်ပင်ရေကူးအလွန်ကောင်းမွန်သောတိရစ္ဆာန်များဖြစ်ကြပါတယ်။နွားတွေကရေထဲတွင်ကိုယ့်ဘာသာကိုဦးတည်ချက်ရှာဖွေနိုင်စွမ်းရှိပြီးကမ်းခြေကိုအလွယ်တကူကူးခတ်သွားနိုင်ကြပါတယ်။ကမ်းခြေမှာအလုပ်သမားများကနွားတွေကိုစောင့်ဆိုင်းနေပြီးနွားတွေကိုလမ်းပြပြီးကုန်းပေါ်ကိုခေါ်ဆောင်သွားကြပါတယ်။